要么打点鸟，订阅菠萝多好比啦。亚瑞库马追比森萨米罗巴图姆雷，亚亚苗家多给亚滚凌晨他给的，嘟嘟西的门家开战里云亚乱的，不能发挥。微笑没得好宝，给你们撒的，看你来猛虎的天天压的，要家的咱给你他那么加的，明明那该这个帮啊压的，瑞夫那么多的，谁的爱的，别压的压的 low oh， 谁的不耐的，他妈让他妈们 sorry baby， 秋千比的滚落 sorry baby， 低头的笑脸露出刁的尖利，只要天不灵灵怕哭了碎米。TV 都慢，谁不敢的谁买手机没买没老板，没得爱情搞的人的皮弟弟说线，没得办啥子面，俺的才能入会耶，你住几叫你阿龙不会飞，你也加班不离地搞的路易街，我你们啥也不，你你们多也不，那边挂马路把脸抬，我丢你，看的咋不来呗，可怜的我不活搞的我，不想一起拼，谁来做靠的我？小朋友都乐了不够，那个谁过的，拉着尿了，哎，
这一阵子那一牛在玩的你都啊老爷那你对你的我也亲妈那的好暴露个亲妈个痛的够妙路做你心个帅嘞天天个努力那边你那个帅嘞天天个努力那边你别帅嘞天天个努力那边你心里帅嘞天天个努力那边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 鬼佬那里你不把别人呢上来嘿没有进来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 嘿你是要帅的天天我努力了呗你那么帅的天天我努力了呗你不要帅的天天我努力了呗嘿怕别人过来让他努力了呗来耶哇哇哇哇ကျွန်တော်တို့နှုတ်ဆက်ရမယ့်အချိန်တော့ရောက်လာပြီဖြစ်ပါတယ်အိမ်ပြန်ပါလားဘယ်ဘက်ကပရိသတ်များအိမ်ပြန်ပါလားရဘက်ကပရိသတ်တွေရောမပြောဘူးဆိုရင်တော့တဘုတ်ဘုတ်တော့စုံမဖြစ်မယ်ဂျီဖက်ဆိုပြီးပြီစနေဆိုပြီးဘယ်သူဆိုဖို့ကြာမလဲဗန်နီဗန်နီဆိုမလားလောက်လာကြာလာနှထောင်းဆက်ရှိကိုအလွမ်းမြင်တဲ့နေပြီးနှုတ်ဆက်လိုက်အောင်ဗျာ Oh wow.对月月飘动多给你夜追冷苗嘎多路内森林干大给没人归的泪那那面细细静爱娘的门内追的被多么多的要你妈的被这批嘎骚呀门的来做个样子吧。
Yeah, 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 y
ရေးပြီးနိုင်တယ်ပါလေအချင်းချင်းဆောင်ရင်ရှင်တွေခုံတယ်ဘီးရင်ဘာမဖုန်းတွေပြောရင်မိုးတော့လင်းတယ်ဘီးရင်ဘာမ7 2 2ပန်းချံသွားတယ်ရှောက်လေကြတယ်ဘီးရင်ဘာ7 2 2ရုပ်ရှင်ဦးလဲမတော့လက်ကင်လိုက်သေးတယ်ဘီးရင်ဘာမကျွန်တော်တို့အဖွဲ့နောက်ဆုံးသတင်းပုံနဲ့နှုတ်ဆက်ချင်ပါတယ်အားလုံးအတူတူအောင်ဘူးဟေးဟေးHey!
တော်တို့အစီအစဉ်ဒီမှာပဲပြီးဆုံးပါပြီ။အားလုံးကျေးဇူးများကြီးတင်ပါတယ်။ယနေ့ကြွလာမိတ်တဟာချမ်းသာကိုယ်စိတ်မြဲပါစေ။ဒါပေါ်လို့မရဘူးပြိသက်အစဉ်ကြီးလေရောလေရောအားရှိသေးလားโอเค2019ရဲ့ပထမဆုံးဓာတ်ပုံကျွန်တော်တို့လူရရအောင်ဒီလိုဘူးဟေးဟေးဘူးဟေးဟေးလည်းလေးဘူးမြောက်ထားလိုက်1 2 3 Not to call out 1 2 3 Who hey hey Who hey hey ဘာရည်သားရှာတယ်ပြီးရင်ဘာမှစက်မဖြစ်ဘူးခင်ဗျာကျွန်တော်တို့ကျွန်တော်စပါးလေးကနေအခုချိန်ထိကိုအချိန်ကြီးအများကြီးပေးပြီးတော့နှစ်သက်ကိုအတူတူကဖြတ်တန်းပေးတဲ့အတွက်ကျေးဇူးအများကြီးပဲတင်ပါတယ်လူ၄သိန်းကျော်ဝင်ရောက်အားပေးတာဖြစ်တဲ့အတွက်အင်မတန်မှဂௌရတရားကိုရှေ့ထားပြီးတော့ကျွန်တော်ကျေးဇူးတင်ပါတယ်ဗျာပရိသတ်များလည်းကျေးဇူးအများကြီးတင်ပါတယ် MRT4 Channel 7အနေနဲ့တိုက်ရိုက်ကြည့်ရှုအားပေးနေတဲ့ပရိသတ်တွေကျေးဇူးတူပဲတင်ပါတယ်ရှင်ပြုံး Play Application အားပေးတဲ့အနေနဲ့ရက်ကပရိသတ်တွေအားလုံးကိုကျေးဇူးတူပဲတင်ပါတယ်ရှင်โอเคခင်ဗျာကျွန်တော်တို့ MRT4 Channel 7 TV ရှေ့ကပရိသတ်တွေလာရောက်ပြီးအားပေးလို့ထင်ပါတယ်အခုကျွန်တော်တို့ရဲ့ MRT4 Channel 7က SC ကနေ HD အနေနဲ့ကြည့်ရှုအားပေးလို့ရပြီပဲဖြစ်ပါတယ်ခင်ဗျာအဲ့ဒီအောင်မြင်မှုအတွက်လက်ခုပ်တန်လေးဂုဏ်ပြုပေးပါခင်ဗျာအရင်အထပ်ပို့ပြီးတော့ကြည်လင်ပြသတဲ့အရင်အတွင်းနဲ့ထုတ်လင်းပြသပြီးပဲဖြစ်ပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်ကျေးဇူးများတင်ပါတယ်ကျွန်တော်မြန်မာကောင်တာ2019ကို Forever Group နဲ့အတူခြေရပြိသက်တွေစီအရောက်ပို့ဆောင်ပေးတဲ့ Mayfair Company တွေဖြစ်တဲ့ Presenting Sponsor Coca-Cola, Mass Plus, Minimate, Telecom Sponsor အဖြစ် MPT, Diamond Sponsor ဒီကိုကျွန်တော်ကလည်းကျေးဇူးထူပဲတင်ရှိတယ်ဆိုတာကိုဒီကနေပြီးတော့တင်ကြားပြသေးရှင်โอเคခင်ဗျာကဲကျွန်တော်ရဲ့2019ကိုကြိုဆိုတဲ့Forever Group ကကျင်းပတဲ့မြန်မာ Countdown 2019အခမ်းအနားပြီးမြောက်အောင်မြင်ကြောင်းချင်ညာအပ်ပါရဲ့။ကျေးဇူးများတင်ပါတယ်။သင်ချမ်းသာရေးကိုကျွန်တော်ညီပြုလုပ်ကြပါသည်။ TV သွားတော့ဟုတ်ပြ Good night ။အားလုံးကျေးဇူးတင်ပါတယ်။ TV ထဲမှာပြန်တွေ့မယ်။ဂိတ်ပေါက်တွေဂိတ်ပေါက်တွေအကုန်ဖွင့်တာပါ Happy New Year E season ကို Presenting Sponsor ဖြစ် Lesson တက်ကြောင်မှုကိုပေးစွမ်းနိုင်မဲ့ Coca-Cola မှကူညီပံ့ပိုးပေးထားပါတယ်။ E season ကို Presenting Sponsor ဖြစ် Lesson နဲ့ခန်းစားခြင်းနဲ့စိတ်ကူးမြောက်ကိုပေးစွမ်းနိုင်တဲ့ Meaning Debate မှကူညီပံ့ပိုးပေးထားပါတယ်။ E season ကို Presenting Sponsor ဖြစ် Bobore နဲ့တူပျော်စရာတွေတိုးပွားစေမဲ့ Mass Plus မှကူညီပံ့ပိုးပေးထားပါတယ်။Easy single MBT မှာကုညီပံမှုပေးထားပါဗျာယခုပြသနေသောအစီအစဉ်ကို Diamond Sponsor ဖြစ်